မလေးခကြီးကဝေးလိုက်တာဒုက္ခပါပဲပူလိုက်တကောဒုက္ခပါပဲနေလို့ထိုင်လို့ကမကောင်းဘူးဒုက္ခတွေများလိုက်တာဒုက္ခဆိုတာဘာများလဲငါသိချင်လာပြီဒုက္ခဆိုတာတိကောင်းတဲ့အရာမဟုတ်ဘူးမရဘူးမရဘူးမနှက်ဖန်ဒုက္ခယူလာပေးပါမြောက်ရေမင်းတွေ့ကျင်တဲ့ဒုက္ခဒီအိတ်ထဲမှာပဲထားအမလေးအော်ဒုက္ခဆိုတာမျက်စိပြူးပြူးရှာတွဲလဲပါလား